อาลูกเป็นเหมือนกันครับเนี่ยฉันเลยตัววันกุมภาพันธ์วันนั้นว่าเทรนเนอร์สรุปยินสนามมาจุดตัวไปเลยฉันเลยไม่เจอสู้กับเขาเนี่ยฉันเลยดีเนี่ยเลสซิสพอยต์วันนี้เนี่ยแม็กซ์ซูโซ่ปาวเวอร์เนี่ยประเดี๋ยวจะเอาอะไรฉันเลยดีเนี่ยทราบอยู่แล้วดีเลยมาคือไปเลยดีเนี่ยเลสซิสพอยต์วันนี้เนี่ยแม็กซ์ซูโซ่ปาวเวอร์เนี่ยไฟได้จะเอาฉันเลยทราบอยู่แล้วมาคือไปเลยฉันเลยสเต็ปไปสเต็ปฉันเลยตัวจะไปเลยฉันเลยทราบดีเนี่ยได้ไหมเนาะฉันเลยปาวเวอร์พลังไปไหมฉันเลยดีมาไฟได้จะเอาฉันเลยไปไหมfinder มา save สุดแล้วเราจะเอาปุ่มนั้นมา save ได้ได้ไหม save ได้เป็นเนี่ยมา save เลยวะเนาะที่บ่าวไปอ๋อเป็นเนี่ยมา save เลยแล้วคือส่วน default ยาเดียดเราคุ้มเอามาอย่างนี้แล้วมาจะเอามาไม่รู้จริงส่วนจะเอา desktop อย่างนี้ด้วยอะไรด้านนี้เป็น presentation file name วะเนาะ file name ยาวไหมมาจะเอาหัวจำตัวไม่ส่วนจะเอาที่ lesson lesson SSON lesson 6.1 ABOUD about MIC our SOS Microsoft BOTRIA BOI Microsoft PowerPoint Fine Tabs over to the line no data to save away DDRD desktop out my general the file save away so by now CF ก็จะเราจะเราบลูซิมเนี่ยป่ะเนาะจน CF ก็ขนาดจอได้มั้ยเนาะอันนี้จะเราตัว1คอมพิวเตอร์ตัว1คอมพิวเตอร์สันดาบ่เนาะมันก็ซอบิโอทรีอ่ะมันก็ซอพาวเวอร์พอยต์จังเอซีเอฟก็บ่รู้เลยสอเราเดียวเราบาเน่เซฟเลยบ่อายุ PowerPoint เลยก็ได้ PDF นั่นสิมาล่ะถ้าหมด PDF นั่นสิมาล่ะ PDF นั่นแหละเสียเลยอ่ะเนาะ PowerPoint ไฟล์เนี่ยแล้ว PDF ก็ไปยื่นได้มั้ย3อย่างได้ครับเนาะรีไลท์เนี่ยเปิดมาเลยเจอ Desktop ปุ๊บมาเว้ยDesktop ปุ๊บมาไม่ใช่อูเนาะกู้จริงเนี่ยไม่ใช่อูเซฟไล่มั้ยอืมโอมา Lesson 6.1 ဆိုပြီးတော့ PDF ไฟล์ပေါ်လာတယ်โอเคဒါ PowerPoint ไฟล์နဲ့အဲ့တော့အောက်မှာလာမယ့် slide slide တွေထဲမှာလည်းကျွန်တော်တို့အကုန်လုံးကိုဗာပြောင်းလို့ရတယ်ဆိုရင် PDF file အနေနဲ့ပြန်ပြီးပြောင်းလို့ရတယ်ဆိုတော့ Microsoft PowerPoint ကိုလည်း PDF file ပြောင်းလို့ရလားလို့မင်းကျွန်တော်တို့ရတယ်လို့ပဲကျွန်တော်ဖြေပါမယ်နော် Okay ပြီးရင် Finder Finder ထဲမှာနောက်တစ်ခုပါတယ် Open Open ကတော့ကျွန်တော်တို့ကိုဖွင့်ကျင်တဲ့ဟာကိုပြန်ပြီးတော့ဖွင့်တာပေါ့နော်အဲဒါလေးဖွင့်ကျင်တယ် Desktop ပေါ့ဟာကျွန်တော်တစ်ခုခုပေါ့နော်အဲဖွင့်ကျင်တော့ PowerPoint လေးပေါ့ဖွင့်ရင်ဖွင့်လိုက်လို့ရတယ်ဟုတ်ပြီနော်အဲဒါ close ကတော့ကျွန်တော်ပေးတယ် info ထဲမှာဒါ Microsoft ရဲ့ဒီ information တောင်းကျွန်တော်ပြောမယ်ဒါဆိုရင်လက်ရှိနေသားရဒီ file ဒီအဲ site က 1.62 megabyte ရှိတယ်ဒီ slide 9ခုရှိတယ်အဲပြီးရင်သူ့မှာဒါ Benia less modify လုပ်ခဲ့တယ် create လုပ်ခဲ့တယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောရယ်နော်အဲ့တော့ဒီ Microsoft PowerPoint file တွေကိုကျွန်တော် password ထားလို့မရဘူးလို့ထားလို့ရတယ်ဒါမှလည်းဆိုရင်ဒီမှာ file product presentation ကိုတွားမယ်ပြီးရင်အန်ကရီဝေးပတ်ဆွတ်ယူလိုက်ပုံမှန်နိုင်မယ်နော်ကျွန်တော်ပတ်ဆွတ်ထားမယ်โอเคဒါဆိုရင်ပတ်ဆွတ်ကပါ1ဖြစ်သွားပြီနော်မာဒါဆိုရင်နာမည်လေးဖတ်တော့နော် 29.ppdh အဲ့ဒါကျွန်တော် 29.ppdh ကိုတွားကြည့်အောင်ခုန 29.ppdh ပတ်ဆွတ်လာလုံးနဲ့နော်ဖွင့်လို့မရအောင်ပတ်ဆွတ်အမှားရလိုက်မယ်ဖွင့်လို့မရအောင်နော် password အမှန်ရမ်းမှဖွင့်လို့ရမယ် Okay အဲ့တော့ကျွန်တော်ပြောချင်တာကဒီ Microsoft PowerPoint file PowerPoint ကိုလည်း password နဲ့ထားလို့ရ recent ဆိုတော့မကြသေးမီရာ၃လဟာရေကိုကျွန်တော်ယူပြီးတော့ကြည့်တော့ရတယ်နေယူကတော့ code ကို slide အစ်တစ်ခုဖြန်လေးရအောင်နော်ဒါတွေကတော့ကျွန်တော် internet connection ရှိမှရမယ်နော်ဒါတွေက internet connection မရှိရင်သုံးလို့မရအောင်အများကြီးတော့ကျွန်တော် brand presentation မှာကျွန်တော်သုံးပြီးတော့မှဒီ blank ကိုပဲကျွန်တော်တို့ကဒီmodify လောက်လာဖြစ်ပါတယ်เนาะအဲတော့ finder new ကတော့အသေးကြီးရယ် print ထုတ်တာတော့ကျွန်တော်တို့ဒီဆော့ခွန်းကကျွန်တော်ပြောလို့ရ mac powerpoint ကိုကျွန်တော် pdf file ပြောင်းလို့ရတာရတယ် print ထုတ်လို့ရတာရသေးတယ်เนาะထပ်ပြီးတော့ရသေးတယ်ကျွန်တော်ရှင်းတင်ခဲ့တာဒီမှာတွေ့ရတယ်ဒါကတော့ကိုထုတ်တင်တဲ့ printer ရေးမယ်ဒါကတော့ကိုထုတ်တင်တဲ့ဒီ server ရဲ့ဘယ်လိုပြောလဲဒီအရေးအတွက်ပမာဏရေးမယ်ဗောနော်
ဒါ save တာဒါတော့ save တာပေါ့နော်ဒါတော့တခါတည်းတွဲပြီးတော့ save လုပ်ပြီးတော့ email ပို့ရကြပါ option မှာကျွန်တော်တခုပြောချင်တာပါလဲဆိုတော့ကျွန်တော် auto recovery save ကိုကျွန်တော်ပြောချင်တယ် save auto recovery save ဆိုတာက save ဆိုတာကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့အဲ automatic ဆိုရင်ဆိုတာ10မိနစ်နေမှာတခါ save ရမလို့ယူကျွန်တော်က10မိနစ်မှာတခါ save 10မိနစ်တိုင်းဒီ power fan ကိုကျွန်တော်လုပ်ပြီးတော့10မိနစ်တိုင်းတော့ auto save တာမှာကျွန်တော် control s ကိုနှိပ်ရမလို့ပြီးတော့နောက်တစ်ခုကျွန်တော်ဒီမှာဒီရ find တက်တဲ့က save ကိုနှိပ်ရမလို့တော့ save ကိုနှိပ်တယ်ဆိုတာ manual save ဆိုတာဒါပေမဲ့ကျွန်တော်တို့ဒီထဲက option ထဲမှာသွားပြီးတော့ save ထဲမှာ10မိနစ်တိုင်း save မယ်လို့ပြောလိုက်ဆိုရင်သူက automatic save သွားတာဖြစ်ပါတယ် okay နော်ဒါတော့ကျွန်တော်တို့ဒီ log save find တက်ထဲမှာခြေရဟာဖြစ်ပါတယ် access ကတော့ကျွန်တော်ထွက်တာပါအဲ့တော့ဒီနောက်သင်္ကန်းသားတွေမှာကျွန်တော် home တက်တဲ့ insert တွေတောင်းဆက်ပြီးပြောင်းဖြစ်ပါတယ်အားလုံးကျေးဇူးတင်ပါခင်ဗျာကျွန်တော်သင်္ကန်းသားတွေကိုသဘောကျတယ်ဆိုရင် like and share လေးလုပ်ပေးဖို့ကျွန်တော်လင်းပါတယ်